ကျွန်တော်ဆူတောင်းဖို့ဖះကိုသွားတဲ့ချင်းဖះကြောင်းကြီးထဲမှာမိညုံရောင်စပင်နဲ့မြို့သမီးတွေတူထိုင်နေတာကိုတွေ့ခဲ့တယ်။ကျွန်တော်သူမကိုတော်တော်ကြောင်စိုက်ကြည့်နေမိ။သူမသတိထားမိသွားတာ။သူမကျွန်တော်တော့လန့်သွားတယ်ထင်ပါရဲ့။ကြောက်တယ်လို့ရုံတယ်လို့အင်္ဂလိပ်နဲ့ခုံတော့ကတ်သွားတော့ကျွန်တော်ပြောနိုင်မိ။ခုနာမည်ဝေပါ။ဟုတ်လေးနာမည်နေသေးပါ။ဝေရလက္ခဏာဆက်ဖို့လလိကံပြလိုက်တော့နေသူရဲ့မျိုးလုံးလေးရဝင့်မိကြည့်လာတာမို့လက္ခဏာနှုတ်ဆက်ဖို့မျိုးလုံးနဲ့ကြည့်ပြလိုက်တယ်။ကဲကိုကအဲ့လောက်တော့ကြောက်စရာကောင်းနေလို့လားအဲ့လိုမေးလိုက်ပြန်တော့လေနေသူရဲ့ခေါင်းခါပြပြီးတော့ရီလိုက်ရပြန်သေးတယ်။နေသူဒီရောက်တာနံပါတ်ရှိပြီဒီဖះကြောင့်ဘယ်သူမှလာတာမတွေ့ဘူးသေးလို့လေဒီနေ့မှကိုဝေးရောက်လာတော့လန့်သွားတာနေရဲ့ကိုကလူကောင်းပါအခုမှတွေ့တာနေရဲ့ဘယ်လိုလုပ်သေးမှလဲမင်းရစကားကိုချစ်စရာကောင်းဘယ်တန်းတော့မဝေးတယောက်ကအလုံးမင်းဆွမ်းနေရောတယ်ထိုးစင်မဖះကြောင်းရှိမှကောင်းတဲ့တန်းကြားလိုက်တယ်မဝေးပြန်အောင်ဆရာကြီးသူလို့ရှိရင်ဦးလေးကိုတက်လိုက်မယ်ဦးလေးကြီးတယောက်ကဖះကြောင်းနဲ့လည်းဝင်လာတော့ဝေးကမျက်မှောင်ကျုပ်ပြီးအဲဦးလေးကိုကြည့်နေဦးတင်ပြန်လိုက်ပါအဖေကဦးတင်တို့ပါစမဟာရင်သိမှာမဟုတ်ဘူးမဝေးမလုပ်ပါနဲ့အခုပြန်လိုက်ခဲ့ပါကွာမင်းရသူရှိမှရှိတဲ့လူတွေကိုကြောက်လာတာမို့ဝေးကိုပြန်မို့သာတိုက်တွန်းလိုက်ခြင်းနဲ့ဝေးရလေဝင်ပါစေခြင်းနဲ့ပုံပေါ်တာမို့တော့တိတ်တိတ်နေလိုက်တယ်။ဥဉ်ပြန်ပါကျွန်တော်ဒီညအိမ်ပြန်လာစေခြင်းနဲ့ဆိုဥဉ်အခုပြန်ပါဝေးရတန်ဖះเจ้าနဲ့မှပြန်နေသွားတာဥဉ်လည်းပြန်ထွက်သွားတယ်ဝေးစိတ်ပြေလို့နောက်လေးကြည့်လိုက်တော့သူ့အင်ကြီးကိုကြင့်နေအောင်ဆုတ်ထားတယ်နေသူကိုမြဲတာမို့ပြုံးလိုက်မိပြန်သေးရဲ့နေပြန်တော့မယ်ကိုပြန်လိုက်ပုံမယ်လေနေကိုဒေါသဖြစ်နေတာမလားမလိုက်ဖို့ပါနဲ့ရတယ်ဒေါသပြေတာကြပါပြီလိုက်ဖို့ပြင်မယ်ခိုင်မစားပါအောင်အဲ့လိုကြီးလည်းကြောက်နေပါနဲ့နေခေါင်းကြီးလိုက်တော့ကိုဝင်းမျက်နှာတိတိသသာပြောင်းလိုက်တယ်နေကြီးလက်ထဲကပကြီးကားကိုကင်လိုက်ပြီးတော့ဖះเจ้าကြီးတွေကနေပြီးတော့နှစ်ယောက်သားအတူတူထွက်လာခဲ့ကြတယ်နေမိုးရသေးရဲ့တိတ်တဘောကြတာပဲလားတဘောကြတယ်မိုးစက်မိုးပေါက်လေးတွေကဝန်းနေတဲ့လူကိုတိတ်ခါရှိရှိမြဲကြာကွင်ပေးလို့လေဘလို့မိုးရီထဲမှာကိုဝင်းငိုဘူးလားကိုဘမှာဘယ်တော့မှခံစားချက်များခဲ့တယ်ဆိုတာမရှိခဲ့ဘူးတော့ငိုလည်းငိုရလောက်တယ်ခံစားချက်လည်းမရှိဘူးဒီမျိုးလေးကနေစိတ်ညစ်တယ်ရောက်လာရတဲ့နေရာလေးလေးစိတ်ညစ်တယ်ရောက်လာတယ်ဆိုတဲ့စကားကိုအံ့ဩသွားတဲ့ဝေးကနေကြီးကိုစိုက်ကြည့်လိုက်တယ်ဝေးစိုက်ကြည့်နေတာကိုမြင်တော့နေကြီးကဝေးကိုပြန်ပြီးတော့မေးလိုက်သေးတယ်ဘာလို့လောက်စိုက်ကြည့်နေရလဲကိုဝေးနေကြီးလိုကောင်းမလေးစီကစိတ်ညစ်စရာရှိတယ်ဆိုတဲ့စကားကိုအရင်အံ့ဩစေရလေကိုကြီးကနေတဲ့အများကြီးကောင်းတဲ့နေရာမှာနေရတော့စိတ်ညစ်စရာဆိုတော့ထူးဆန်းနေတာဖြစ်မှာပေါ့။နေရသားစကားပြောပြောနဲ့ရှောက်လာလိုက်တာတဲဥကန်ရှိရောက်တဲ့ထိပဲ။ကိုကြီးနေသွားတော့မယ်။ဝေးကိုလက်ပြပြီးတော့နေရဝေးရဲ့မြင်ကွင်းကနေပျောက်သွားတဲ့ထိရှောက်သွားလိုက်တယ်။ဝေးကငေးမွေးနေကြည့်နေမိတယ်။မိုးရသည်ကိုကုံမင်းတဲ့လူရဲ့စိတ်ကဝမ်းနဲ့ဆရာတွေတိတ်များလုံးတော့ရေးစားမိတဲ့ဝေးကနေဤပုံမှာပမာဥဆုံးစားထွေးတဲ့ချိန်လေးမှာတင်ခယူးနာတန်းနဲ့ရှားတယ်။အပြာလာတဲ့ရှောက်ဝေးရစမ်းသပ်တော့လိုက်တာနောက်တနေ့ဖះเจ้าမှာနေနေတူတူရှိဖို့ဒီတော့မှစိတ်ကူးရင်နေမိတော့တယ်မဝေးဆက်လက်တော့ပါနဲ့လားကွယ်ဥဒေကျွန်တော်လိုက်တားနေရတာမဟုတ်လားအမေရောက်တဲ့ဒီစိတ်မြင်သေးတဲ့ဝေးရနေအတွင်းနဲ့ပတ်သက်တဲ့ခံစားချက်တွေကိုခြာရီဖို့အတွက်ဆက်လက်ကိုပဲဖွာနေတော့တာဥဒေကနောက်တစ်ချိန်လာတားပြန်တာကြောင့်ဒေါသထွက်သွားတာအဲ့တော့ခိုက်ရွယ်မေးလိုက်တော့တာဒီတော့ဦးသွင်းလည်းဘာမှကိုမပြောဘဲနဲ့ထွက်သွားဝေးကချိန်တိုင်းလိုလိုဦးသွင်းကိုကန်တန်းတိုက်နေလေရှိရဲ့ဦးသွင်းရဲ့တန်းချောင်းမှုတွေကဝေးတော်တော်အပေါ်လို့တခုလိုပါပဲတညာလုံးလေးပါဖမ်းမိရင်လေးနဲ့စလိတ်တွေကိုပေါ်ပြူရင်ဝေးကစားရည်ရေးသားနေခဲ့တယ်လွမ်းတဲ့ကြောင်းနဲ့တူတူသူမကိုဆွမ်းလန်းသွားတဲ့ကြောင်းတွေပေါ့ကျွန်တော်သူမကိုတွေ့ရဖို့အတွက်နောက်တည့်ရညနေခင်းမှာဘုရားကျောင်းကြီးတွေကိုသွားဆောင်နေခဲ့တယ်ဗျအတော်ကြောင်ဆောင်နေပြီးရတဲ့လေမရောက်မလာအောင်အဲတော့ကျွန်တော်သူမတဲတဲဥကံကိုရောက်သွားခဲ့တယ်ကျွန်တော်သူတဲတဲ့ခန်းရှိကိုရောက်တော့သူ့နာမည်ကိုခေါ်လိုက်တယ်ဒါပေမဲ့တကယ်တကားလာဖွင့်လာတော့တော်ကြီးတယောက်ဖြစ်နေတယ်နေကြီးရှိလားခင်ဗျာနေကြီးကပကြီးဆွဲနေတယ်ကွယ်မောင်ရမတူလဲကျွန်တော်ကဝေးပါနေကြီးကိုပြန်လျှောက်သွားဖို့လာခေါ်တာပါနေကြီးရဲ့အတော်လို့ထင်ရတဲ့သူကနေကြီးကိုတော့ခေါ်ဖို့ဟန်ရှိတယ်ကျွန်တော်ခန်းရှိမှာပဲရက်ဆောက်ပြီးတိတ်မကြလိုက်ပါဘူးနေရောက်လာခဲ့ကိုဝေးဘာလို့လဲကိုကအပြင်သွားအောင်လာခေါ်တာ
ဖះเจ้ามาလဲစောက်နေတာလဲကြာပြီနေကမှမလာတာနေကမိုးရွာมาไอ้ဖះเจ้าတော့ตွားတာနေတော့စကားပြောနေကြတော့အနောက်ကချောင်းရံတန်ကိုကြားလိုက်တော့အနှဲငယ်ငြိမ်းသွားကြတယ်ပြီးတော့နေရတော့ဖြစ်သူစီကိုခွန်တောင်းလိုက်တဲ့အတန်ကြားတယ်တော်လေးနေကိုဝင်းနဲ့မြင်သွားလိုက်အောင်မယ်เนาะပြောပြီးကျွန်တော်လက်ကိုဆွဲပြီးလမ်းဘက်ကိုပြေးလာကြတယ်အတော်ဖြစ်သူရဲ့ခွန်မြူတန်ကိုမကြားလိုက်ရအောင်ကိုကြီးနေကိုလာခေါ်တာဘယ်တော့မှမလုပ်နိုင်ဒီနေ့ကနေသာတော့ကိုတို့ဖះเจ้าကကလေးစီတော့ကြမယ်လေပြီးတော့သူတို့လေးတွေကိုမိုးဝေပေးဖို့လဲကိုစီစဉ်ထားတယ်ကလေးရှိကြတာနေရသိတာမသိဘူးမိုးရတဲ့နေ့ဆိုဆောင်းပြင်းအောင်ပြေးမထွက်တော့နေရပဲသိပါမယ်မိုးရသည်ဆိုတော့ကလေးတွေကမပြားမနာကိုယူဆိုင်ကြရတယ်လေကျွန်တော်တို့နေ့ရောစကားတပြောပြောနဲ့လမ်းလျှောက်သွားလိုက်ကြတာဖះเจ้าရောက်တော့ကလေးတွေကထမင်းစားနေကြပြီကျွန်တော်လည်းအပြင်ဘက်ကခုံတန်းလေးမှာထိုင်ဆောက်ပြီးကလေးတွေပြန်ထွက်လာတော့မိုးဝေပေးလိုက်ကြတယ်မောရသွားတဲ့ကလေးတွေပိုပြီးပြောနေတဲ့နေကြီးကြောင့်ဝေးရငေးလို့မဝနိုင်ဖြစ်နေရ။နေရတော့သူ့မျက်စိရှိတဲ့ကလေးတွေကိုမဝေပြီးနေတဲ့တန်တန်နဲ့မဖွဲလဲနေတာများ။အင်တန်ကိုချစ်စရာကောင်းလို့နေဗျာ။မူဝဲကြတာပဲနေ။ကိုကြောင်ငယ်ချုံလိုက်နော်။ဖះကြောင်နဲ့တော့မူဝဲလေးကြီးကြတာတာကြောင့်ဝေါ်တက်ကဝတ်ထားတဲ့ဂျာကင်ကိုချက်ကနေကြီးကိုခေါင်းကိုပေးလိုက်တယ်။ဖះကြောင်နဲ့ကိုလည်းအမြန်ပြေးဝင်လာကြတယ်။ကလေးတွေကလည်းမူတန်ကြတာနဲ့ဖះကြောင်နဲ့ကိုပြေးဝင်လာပြီးတော့အားလုံးဝင်ထိုင်လိုက်တယ်နေမနေ့ကဆိုပြန်တော့မယ်ဘလို့ရုတ်တရက်နေစီကကြားရတဲ့စကားကြောင့်ကျွန်တော်ငြိမ်သက်တော့ရတယ်ရှပိုင်းကလေးတွေးဆောင်ရခြင်းဟာချက်ချင်းခွဲခွာတော့မှောင်သိလိုက်ရတော့စိတ်မကောင်းဖြစ်တာရယ်ဝမ်းနေတာရယ်အများကြီးပေါ့ဗျာနောက်နေ့မိုးရသည်ဆိုနေပြန်လာခဲ့မယ်နေနဲ့ဝေးရညာပိုင်းဒီဖះเจ้าကြီးနဲ့မှနေချိန်နေတူတူကုံဆုံးကြတာကိုရတော့နေမျက်နှာကိုတဆစိတ်ငေးပြီးတော့နေရတော့ပကြီးတွေရေးလို့ပေါ့နေကိုနဲ့လိုက်ခဲ့မိုးရရုတ်တရက်နေလက်ကိုဆွဲပြီးဖះเจ้าပြည်ဘက်ကိုထွက်လိုက်တယ်နေကိုစပိန်ပေါ်တင်နေတနေရောင်ခေါ်သွားခဲ့တယ်လမ်းတစ်လျှောက်လုံးဘာစကားမှလည်းမပြောဘူးငြိမ်နေခဲ့ကြတယ်နေလာထဲဝင်ရပြင်စင်အပြင်ဆိုင်လေးကဝိုင်ပလင်းတွေရောင်းချတယ်ဆိုင်ကလေးမဲ့နေတိသွားတယ်မိုးရနေလက်ကိုဆွဲပြီးဆိုင်ထဲဆွဲခေါ်သွားလိုက်တယ်ဟာကိုလေးလာစဘူးလာထူးလို့ပါလားဗျာအရေးကြီးတဲ့လူတယောက်ကိုလက်ဆောင်ပေးခြင်းလို့လာတာပါကွာဝေးကဆိုင်ထဲကောင်လေးကိုစကားပြန်ပြောနေပေမဲ့နေကြီးရဲ့လက်ကိုမလွတ်သလိုဝိုင်ပလင်းလေးကိုလည်းအကြည့်မပြတ်ခဲ့ပါဘူးဝေးပါလေးလုံနေလဲဆိုတာနေကြီးနားမလည်ပေမဲ့အခုထိမေးဖို့မစိုးစားမိသေးဘူးဒီဝိုင်ပလင်းလေးကနေကြီးကိုကိုလက်ဆောင်ပေးမယ်နေကြီးလက်ခံပေးနော်ရှင်ဝိုင်ဆိုတာကအချိန်လေးကြာလေပုံပြီးတမုံမြင်တာလေလေအဲ့ဒါကြောင့်ဝိုင်ပလင်းလေးကိုလက်ဆောင်ပေးရနေလေရတယ်မကြည့်နေလိုက်ရယ်ကိုနေယူချက်တယ်ဖြစ်နိုင်လားမဖြစ်နိုင်လားမတွေ့ဘဲနဲ့ကိုချက်တာလေးကိုတော့ဒေထားလိုက်ပါနေဝေးရနေယူဝိုင်ပလင်းလက်ဆောင်ပေးရင်းနဲ့ချက်စကားဆိုခဲ့တာမိုးရတဲ့နဲ့တူနေလေဝေးမျိုးကလေးဆီကနေထွက်သွားခဲ့တယ်ဝေးရတော့ပြန်လာပါမလားမသေးကြတဲ့နေယူမျောရင်းနဲ့မြုံမြုံလေးနဲ့နေအောင်ကြီးတွေကိုမကြာခဏချိန်ဆင်းရင်းနဲ့နောက်ထပ်မိုးကိုပဲမျောနေရှာတော့တယ်